အင်နာကွက်ထဲမှာအသားလုံးဟင်းချုပ်ကိုထည့်ပြီးလာရောက်စားသုံးသူတွေကိုဧည့်ခံပေးနေတဲ့အင်ဒိုနီးရှားနိုင်ငံကကဖီဆိုင်ဟာအင်ဒိုနီးရှားလူမျိုးတွေကြားရေပန်းစားလျက်ရှိတယ်လို့သိရပါတယ်။ပြုတ်အန်ဂျင်စရာအပြင်စင်တွေနဲ့ဖွင့်လှစ်ထားတဲ့ဂျန်ဖန်ကဖီရဲ့ထိုင်ကုန်းတွေဟာဗိုတာအင်နာကွက်တွေဖြစ်ပြီးဧည့်ခံတဲ့ပကံပြားတွေနေရာမှာလည်းအင်နာကွက်တွေကိုအစားထိုးအသုံးပြုထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်အခုလိုပြုတ်အန်ဂျင်စရာကောင်းတဲ့အပြင်စင်တွေနဲ့ဖွင့်လှစ်ထားတဲ့ကဖီဆိုင်ရဲ့အဝင်အဝါမှာလည်းဒီဆိုင်ရဲ့အပြင်အဆင်ကိုမြင်ပြီးပြုတ်အန်ဂျင်လာရဲ့အသုံးပြုဖို့အိတ်လေးတွေချိတ်ဆွဲပေးထားပါတယ်။အခြားနေရာတွေဖြစ်တဲ့ရုရှားနိုင်ငံနဲ့ထိုင်ဝမ်မှာအခုလိုအလားတူစားသောက်ဆိုင်တွေရှိနေပေမဲ့ရည်ရွယ်ချက်ချင်းမတူဘူးလို့ဆိုင်ပိုင်ရှင်ဘူတီလက်ဆိုနိုကပြောပါတယ်။အင်ဒိုနီးရှားနိုင်ငံမှာရှိတဲ့ဒီစားတောက်ဆိုင်ရဲ့ရည်ရွယ်ချက်ဟာမိလာစနစ်အကြောင်းအသိပညာပေးဖို့နဲ့အိမ်သာသုံးမှုမြင့်တက်လာဖို့ရည်ရွယ်တယ်လို့သိရပါတယ်။ဒါအပြင်ဒီဂျာမန်ကဖေးဆိုင်ရဲ့နာမည်ဟာအင်ဒိုနီးရှားဘာသာစကားအရအိမ်သာပဲဖြစ်ပြီးဒီဆိုင်ကိုဧပြီလကနေစတင်ဖွင့်လှစ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလိုအိမ်သာကွက်နဲ့စားတောက်စရာတွေကိုထည့်ပြီးစားတောက်ရတာဟာအင်ဒိုနီးရှားနိုင်ငံမှာအိမ်သာအသုံးမပြုသူတွေကြန့်ရှိနေတဲ့ဆိုတာကိုအမှတ်ရစေချင်လို့ဖြစ်ကြောင်းကဖီးဆိုင်ပိုင်ရှင်ဘူဒီလက်ဆိုနိုကပြောပါရယ်။သူဟာပြည်သူ့ကျန်းမာရေးအသိပညာပေးတဲ့နေရာမှာကျွမ်းကျင်သူတဦးဖြစ်ပြီးမကြာခဏအာဏာပိုင်တွေနဲ့ပူးပေါင်းကနယ်လက်အသိပညာပေးလေးရှိတယ်လို့သိရပါရယ်။